လုံးပဲမင်္ဂလာပါ။ Okay ကျွန်တော်တို့ဒီ Ruijie pre-sale engineer လာမျိုးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ Ruijie ကနော် Ruijie ကလည်းကျွန်တော်တို့ဒါ mix တီးပေးတာဖြစ်မှာပါ။ Normal product တွေကျွန်တော် distribute လုပ်တာပါနော်။ AP ပါမယ်ကျွန်တော် AP မှာမှကျွန်တော်တို့ indoor တို့ outdoor တို့နော်ပြီးတော့ဒီကျွန်တော်တို့ CPE တွေရှိမယ်။ router တွေ gateway တွေရှိမယ်ပေါ့နော်ပြီးတော့ enterprise switch တွေပေါ့နော် enterprise switch family series တွေပေါ့ဒါတွေလည်းကျွန်တော်တို့ရှိတာပေါ့နော်။ Okay အဲ့ဒါတွေကို support ပေးတယ်ကျွန်တော်တို့ဒါ distribute လုပ်တဲ့ company ဖြစ်ပါတယ်ပေါ့နော်ဒီနောက်ပိုင်းမှာဈေးနှုန်းလည်းတင်တယ်ပြီးတော့ဒီအရေးသွေးလည်းကောင်းမွန်တဲ့အတွက်ကြောင့်ဒီနောက်ပိုင်းမှာနော်ရောင်းအားကောင်းလာတာကျွန်တော်တို့တွေ့ရပါတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ကဒီနေ့mystery ကိုကျွန်တော်ဘာကိုကျွန်တော်ပြောပြချင်တာလဲဆိုတော့ကျွန်တော်တို့ဒီ Ruijie မှာကသူက lifetime ပေါ့နော် cloud service ကို lifetime ပေးထားတယ်ပေါ့နော်AP တလုံးတက်မယ်ဆိုရင် AP တက်မယ်ဆိုရင်ကျွန်တော်တို့ AP ကို cloud ပေါ်ကနေပြီးတော့ management လုပ်လို့ရတယ်maintenance လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့တကယ်လို့ CCTV သမားတွေအတွက်ဆိုလဲကျွန်တော်တို့ဒီ switch တွေကmanage switch တွေကပေါ့နော်ကျွန်တော်တို့ cloud ပေါ်ကနေပြီးတော့ manage switch ဖြစ်တာနဲ့ကျွန်တော်တို့ cloud ပေါ်ကနေပြီးတော့CCTV ကိုကျွန်တော်တို့ဘယ်ပေါ့ဘယ်အလုံးကိုဘယ်ပေါ့မှာတက်ထားရဲဆိုတာအစကျွန်တော်တို့အကုန်လုံး troubleshoot လိုက်လို့ရတဲ့အပိုင်းတွေအထိပါပေါ့နော်အဆင်ပြေတယ်ပေါ့ဒီ cloud က Okay အဲ့တော့ကျွန်တော်တို့ဒီ cloud ကိုသုံးလို့ရတဲ့အနေမျိုးရှိ browser မှာလည်းကျွန်တော်တို့ကဒီ cloud feature ကိုကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒီ configuration တွေ browser နဲ့ကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ mobile phone ပေါ့နော် mobile phone ကျွန်တော်တို့ application Ruijie application ဆိုတာရှိပါတယ်ကျွန်တော်တို့ဒီ Google Play Store เนาะဒီလို iPhone ဆိုရင်ကျွန်တော် App Store ကနေပြီးတော့ကျွန်တော်အလွယ်တကူ download ဆွဲလို့ရပါတယ်အဲ့မှာကျွန်တော် Ruijie Cloud ဆိုတာရှိပါတယ်အဲ့မှာကျွန်တော်ဝင်ပြီးတော့ဖုန်းတစ်လုံးနဲ့ပဲကျွန်တော်တို့เนาะmaintenance လုပ်တာတွေကျွန်တော်တို့ troubleshoot လုပ်တာတွေပေါ့เนาะဒါတွေလည်းကျွန်တော်လုပ်လို့ရတယ် management လုပ်တာတွေလည်းကျွန်တော်လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြပေးပါကကျွန်တော်တို့ဒီ cloud account တစ်ခုကျွန်တော်တို့ဘယ်လိုရအောင်တည်ဆောက်မလဲပေါ့เนาะအဲ့ပိုင်းလေးကိုကျွန်တော်ပြပေးပါဖြစ်ပါတယ် Ruijie Cloud လို့ကျွန်တော်ရိုက်လိုက်ရင်သူက cloud.ruijie91.com ပေါ့เนาะဒါလေးကိုကျွန်တော်တို့ကတစ်ချက်နှိပ်ပေးရမှာပေါ့နော်ဒီထဲဝင်ရမယ်အဲ့မှာမှကျွန်တော်တို့တကယ်လို့ပေါ့နော်ဟိုဒီမိတ်ဆွေအနေနဲ့ကတကယ်လို့ကို register လုပ်ပြီးသားဆိုရင်တော့ဒီမှာကျွန်တော်တို့ထည့်ပြီးတော့ဟို email နဲ့ password မှန်အောင်ထည့်ပြီးတော့ကျွန်တော် login ဝင်သွားလို့ရတယ်အခုကျွန်တော်ပြပေးမှာတော့ကျွန်တော် register အရင်စပြီးတော့လုပ်ပြမှာပေါ့နော်လုပ်ပြမှာပေါ့ okay အဲ့တော့ကျွန်တော်ဘယ်ကိုသွားရမလဲဆိုတော့ sign up ကိုသွားရမယ်နော် okay sign up sign up ကိုကျွန်တော်တို့လုပ်မယ် register လုပ်တဲ့ form ကိုကြာလာတယ်အဲ့မှာကျွန်တော်တို့ကအပေါ်ဆုံးမှာကျွန်တော် country ကိုရွေးပေးရအဲ့တော့Okay အဲ့တော့ကျွန်တော် country ကပါလဲဆိုတော့မြန်မာเนาะ Okay မြန်မာကိုကျွန်တော်ရွှေ့လိုက်မယ် email ကကျွန်တော်က @gmail.com Okay အဲ့တော့ကျွန်တော် press ဆော့ထည့်မယ်နောက်တစ်ခုကဒီကတော့ confirm press ဆော့ပေါ့နော် confirm press ဆော့ပေါ့ password ကိုမှန်အောင်ထည့်ပေးရဒါတော့ကျွန်တော်တို့ဒါfirst name ပေါ့နော်နောက်တော့ဒါကတော့ကျွန်တော် mobile number ပေါ့နော်ကို mobile number ထည့်ပေးလိုက်ဒါကတော့ company name ပေါ့နော်company ကတော့ maybe company ကိုထည့်ပို့ပြီးတော့ဆင်ပြေတာပေါ့နော်ကျွန်တော် Ruijie လို့ကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ G4NT ဆိုရင်ကျွန်တော်တို့ပြီး sign up ပေါ့နော်ဒါလေးကျွန်တော်ဖြည့်လိုက်ပြီဆိုရင်registration success ဆိုပြီးတော့သူကပြောတယ်ပေါ့နော် registration success ဆိုပြီးပြောပြီးတော့ဒီ ruijie007gmail.com ကိုထည့်လိုက်တဲ့ mail ကိုပေါ့နော်ကျွန်တော်တို့ဒါ confirmation code ပို့လိုက်တယ်ဒါမှမဟုတ်လည်း confirmation link ပို့လိုက်တယ်ပေါ့အဲ့တော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုရင်ကျွန်တော်တို့ဒီ gmail ကို browser မှာဝင်ထားဖို့လိုတယ်ပေါ့နော်ဒါမှမဟုတ်လည်းဖုန်းမှာဝင်ထားရဲဆိုလည်းဖုန်းရဲ့ gmail ကိုဖွင့်ပြီးတော့ကျွန်တော်တို့ဒီ approve ပေါ့နော် link ဖြစ်ဖြစ် code ဖြစ်ဖြစ်သွားရှာမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ကဒီမှာကြိုးပြီးတော့ဝင်ထားပြီးသားရှိရယ်။ဝင်ထားပြီးသားရှိတော့ကျွန်တော်ရဲ့ဒီ Ruijie text ပေါ့နော်ဒီကကျွန်တော် mail ပေါ့နော်။အဲ့တော့ okay အဲ့မှာကျွန်တော်ဗာ mail လေးရောက်နေလဲဆိုတော့ Ruijie activate your cloud account ဆိုပြီးတော့ရှိပါတယ်။အဲ့တော့အဲ့ဒါလေးကျွန်တော်ထောက်ပြီးတော့ဒီမှာ activate your account ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ဒါ congratulation ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ပဲပြောရလဲဆိုတော့ cloud အတွက်ကျွန်တော် register လုပ်ပြီးသွားပြီဝင်ဖို့ ready ဖြစ်နေပြီပေါ့။ Okay အဲ့တော့ကျွန်တော်ဝင်ကြည့်လိုက်မယ်နော်။အဲ့တော့ကျွန်တော်Ruijie test 007 okay okay အဲ့တော့ကျွန်တော်ဝင်လိုက်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီ cloud ထဲကိုပေါ့နော် Ruijie cloud ထဲကိုကျွန်တော်တို့ဒါဝင်သွားမှာဖြစ်ပါတယ်အခုစပြီးတော့ကျွန်တော်တို့တကယ်လို့ကို device တွေပါတယ် MS ဆိုရင်ကျွန်တော် number လေးလာပေါ်မှာပေါ့နော်တစ်လုံးဆိုတစ်လုံးနှလုံးဆိုနှလုံးအလုံး50ဆိုလုံး50ဒီ switch တွေပါတယ်ဆိုတော့အဲ့တိုင်းပဲပေါ့နော်ကျွန်တော်တို့ switch ဘယ်နှလုံးတုံးထားလဲဆိုတာလာပေါ်မယ် gateway router အတူတူပါပဲနော်အားလုံးအကုန်လုံးလာပေါ်မှာဖြစ်ပါတယ်အခုကျွန်တော်တို့ဒါဆိုရင်နော် computer မှာကျွန်တော်တို့ဒါ Ruijie cloud ကိုစပြီးတော့သုံးလို့ရပြီပေါ့နော်ဒီကနေကျွန်တော်ဘာတွေလုပ်လို့ရလဲဆိုရင်ကျွန်တော်တို့ monitoring တွေလုပ်လို့ရမယ် maintenance တွေလုပ်လို့ရမယ်ကျွန်တော်တို့ပြီးတော့ remote configuration တွေကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ဒီမှာပဲမိတ်ဆွေကြည့်ကြည့်ပါကျွန်တော်တို့ APU switch
switch တို့ gateway တို့ပေါ့နော်အကုန် device တွေအကုန်လုံးကျွန်တော်တနေရာထဲမှာ configuration လုပ်လို့ရဖို့ဖန်တီးထားတာဖြစ်ပါတယ် cloud ကဆိုတော့ဒီ service ကဗျကျွန်တော်တို့ဒီတခြား device တွေမှာဆိုရင်ကျွန်တော်တို့ cloud ကိုသုံးဖို့အတွက်ကိုကျွန်တော်တို့ဘာတွေလုပ်ရလဲဆိုတော့နော် cloud key တို့ဘာလို့ပေးရတယ်ပေါ့နော် cloud key တို့ဘာလို့ကျွန်တော်တို့ဝယ်ရတာရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီ Ruijie ကကြတော့သူက lifetime ပေါ့နော်ဟို cloud ကို lifetime free access ပေးထားတော့ဒါကတော့ကျွန်တော်အားသာချက်ဖြစ်ပါတယ် Ruijie ရဲ့အားသာချက်ဖြစ်ပါတယ် okay အဲ့တော့ဟိုဒီစင်လေးမိတ်ဆွေနားလည်မယ်ထင်ပါတယ်အဓိကကျွန်တော် registration လုပ်တဲ့ process လေးကိုပြောပြချင်တာဖြစ်ပါတယ်